Hello guys အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဗောနော်တာဝါဂိမ်းလေးကိုဆွတ်ပြသွားမှာပဲဖြစ်ပါတယ်အဲ့တော့ Okay တာဝါဂိမ်းလေးကိုဆွတ်ပြသွားမှာပါနော် line မကောက်ပါဘူးဘာ line မကောက်ပါ line လုံးမကောက်ပါအဲ့တော့ကောက်မှာပါဘာလို့ထိုးလို့ရပါအလုံးရေးပဲလားခဏကိုရအရင်ကြီးနေခဏကိုရအရင်ကြီးနေအော်အေးသေးသွားပါပြီဟာကျွန်တော်တိတ်ပြောနေတိတ်ပြောကျွန်တော်နေမကောင်းဘူးတော့ခုတလောပိုင်းပေါ့နော်ဒီ theory တက်ဖြစ်ဘူးပေါ့နော်ကျွန်တော်စာချက်လိုက်ပါမယ်တတနော်ကျွန်တော်စာချက်တော့မှာပဲတတဒီလောက်ပဲရိုက်ဖြစ်ပါတယ်နော်